အားလုံးပဲမင်္ဂလာပါခင်ဗျာအခုတင်ပြမှာကတော့လူကြီးမင်းတို့နေ့စဉ်လုပ်ငန်းဆောင်တာတွေမှာအထောက်အကူဖြစ်စေမဲ့ဦးနှောက်မှတ်ဉာဏ်နဲ့ပတ်သက်ပြီးလိုက်နာတဲ့အချက်များဖြစ်ပါတယ်လူကြီးမင်းတို့မှတ်ဉာဏ်ကောင်းဖို့ဒီအချက်တွေလိုက်နာသင့်ပါတယ်ပထမတစ်ချက်ကကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေစားသင့်ပါတယ်ဦးနှောက်အတွက်အထောက်အကူဖြစ်စေတဲ့ငါအခွန်မာသီးများဘယ်ရီသီးများဟင်းနုနယ်ပန်းကော်ဖီစိမ်းဘရိုကိုလီစနွေးကြက်တုံဖြူစတာတွေစားပေးသင့်ပါတယ်ဒါအပြင်ငါးကြီးစီဆယ်မုံငါးတစ်ကြားသီးစတာတွေစားခြင်းဖြင့်ဦးနှောက်ရဲ့လှုပ်ဆောင်မှုကိုတိုးတက်စေတဲ့အိုမီဂါ3 fatty acid ကိုရရှိနိုင်ပါတယ်အချိုနဲ့အဆီများတဲ့အစားအစာတွေရှေ့စားပါအဲ့ဓာတွေကဦးနှောက်မှတ်ဉာဏ်ကိုထိခိုက်စေပါတယ်ဒုတိယအချက်အနေနဲ့အိပ်ရေးဝအောင်အိပ်သင့်ပါတယ်အိပ်ဆက်ခြင်းကဦးနှောက်အတွက်အကျိုးဖြစ်စေပါတယ်အိပ်ဆက်ခြင်းကဦးနှောက်ကိုသတင်းချက်လက်များစုစည်းဖို့နဲ့အာယုံစိုက်နိုင်မှုကိုအထောက်အကူဖြစ်စေပြီးမှတ်ဉာဏ်ကိုအားကောင်းစေဖို့ကူညီပေးပါတယ်လူကြီးများအနေနဲ့တညကို9နာရီကနေ9နာရီအိပ်သင့်ပါတယ်တတိယအချက်ကတော့စိတ်ဖိစီးမှုတွေကိုလျှော့ချပေးပါစိတ်ဖိစီးမှုများပါကဦးနှောက်မှာရှိတဲ့မှတ်ဉာဏ်နဲ့သက်ဆိုင်တဲ့ hippocampus အစိတ်အပိုင်းကိုထိခိုက်စေနိုင်ပါတယ်စိတ်ဖိစီးမှုတွေလျော့ကျဖို့ယောဂကျင့်တာတရားထိုင်တာအသက်ရှူလေ့ကျင့်ခန်းတွေလုပ်တာစတာတွေပြုလုပ်ပေးသင့်ပါတယ်နောက်တစ်ချက်ကကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းတွေပုံမှန်လုပ်ပေးသင့်ပါတယ်ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းလုပ်ခြင်းကဦးနှောက်ကိုသွေးစီးဆင်းမှုကောင်းမွန်စေပြီးမှတ်ဉာဏ်ကိုမြင့်တင်ပေးပါတယ်ရက်တတစ်ပတ်ကိုအနည်းဆုံးမိနစ်150 2နာရီခွဲခန့်လေ့ကျင့်ခန်းပြုလုပ်ပေးသင့်ပါတယ်ပြင်စမအချက်ကပဟေတိဖြည့်ခြင်းစာဖတ်ခြင်းဘာသာစကားအသစ်သင်ယူခြင်းဒုရိယာတိခတ်ခြင်းစတာတွေကိုပြုလုပ်ပေးခြင်းဖြင့်ဦးနှောက်ကိုဖွံ့ဖြိုးစေပါတယ်အကြောင်းအရာအသစ်အဆန်းတွေလေ့လာခြင်းဖြင့်မှတ်ဉာဏ်ကိုပိုမိုကောင်းမွန်စေပါတယ်နောက်တစ်ချက်ကလူမှုဆက်ဆံရေးကိုမြင့်တင်ပါလူမှုဆက်ဆံရေးကောင်းမွန်ခြင်းမိတ်ဆွေများနဲ့စကားပြောခြင်းကစိတ်ဖိစီးမှုကိုလျှော့ချပေးပြီးမှတ်ဉာဏ်ကိုအားကောင်းစေပါတယ်မိသားစုနဲ့ဖြစ်စေတငယ်ချင်းမိတ်ဆွေများနဲ့ဖြစ်စေစကားပြောဆိုခြင်းအတူတကွသွားလာလှုပ်ရှားခြင်းတို့ကိုပြုလုပ်ပေးသင့်ပါတယ်နောက်တစ်ချက်ကကျန်းမာရေးနဲ့ညီညွတ်တဲ့နေထိုင်မှုကိုပြုကျင့်ပါဆေးလိပ်နဲ့အရက်တောက်ခြင်းကိုရှောင်ပါဆေးလိပ်တောက်တာအရက်တောက်တာကဦးနှောက်ကျန်းမာရေးကိုထိခိုက်စေနိုင်ပါတယ်ဒါအပြင်ရေများများတောက်ပေးသင့်ပါတယ်ရေတက်ခန်းချောက်ခြင်းကဦးနှောက်လှုပ်ဆောင်မှုကိုထိခိုက်စေနိုင်ပါတယ်နောက်တစ်ချက်ကမိမိနေ့စဉ်လှုပ်ဆောင်မှုတွေကိုအချိန်စီမံခန့်ခွဲပြီးတနေ့တာလှုပ်ဆောင်မှုတွေကိုစနစ်တကျစီမံလှုပ်ဆောင်ပေးပါမှတ်ဉာဏ်ကိုအထောက်အကူပြုစေဖို့စာရင်းများပြုလုပ်ခြင်းသတိပေးချက်များသတ်မှတ်ခြင်းစသည်တို့ကိုပြုလုပ်ပေးပါနံပါတ်9အချက်အနေနဲ့မိမိကျန်းမာရေးအခြေအနေစစ်ဆေးမှုတွေပုံမှန်ပြုလုပ်ပေးပါမိမိမှာမှတ်ဉာဏ်ကျို့ယဉ်ခြင်းကိုဖြစ်စေနိုင်တဲ့တိုင်းရွက်ယောဂဗီတာမင်ကျို့တဲ့ခြင်းများရှိမရှိစစ်ဆေးကြည့်သင့်ပါတယ်နောက်ဆုံးအချက်ကအာဟာရဖြည့်စွက်စာတွေအားဆေးတွေသုံးစွဲပါဦးနှောက်အတွက်အထောက်အကူဖြစ်စေတဲ့အာဟာရတွေဖြစ်တဲ့ဗီတာမင် B ဗီတာမင် E မဂနီဆီယမ်ဇင့်စတာတွေကိုဖြည့်စွက်စာများအားဆေးများမှရယူနိုင်ပါတယ်ဒီအချက်တွေကိုပုံမှန်ပြုလုပ်ပေးခြင်းဖြင့်လူကြီးမင်းတို့မှတ်ဉာဏ်အတွက်များစွာအထောက်အကူဖြစ်စေပါတယ်ကျေးဇူးတင်ပါတယ်လူကြီးမင်းတို့ကျန်းမာဒုက္ခနဲ့ပြည့်စုံနိုင်ကြပါစေမင်္ဂလာပါခင်ဗျာကွန်ပျူတာအသုံးပြုသူများအနေနဲ့ကွန်ပျူတာနဲ့ပတ်သက်တဲ့သိမှတ်ဖွယ်ရာများကို My Knowledge တဲ့ channel မှာကြည့်ရှုနိုင်ပါကြောင်းအသိပေးအပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ